a lo mejor el sábado, ¿no? Anel es chiva, ¿no? Anel lo juega en llama, toma. Bien, ¿a quién le la mire? ¿Cuál es la palabra? ¿Qué es eso? ¿Qué es eso?
รีโอบาเนาะไปเลยไม่ต้องคุยนะครับครับคุยแบบเนี้ยได้ได้เขาจะไปที่ไปรอที่ไหนที่รอที่ออกมาโอเคคุยไปออกมาเฮ้ยอันนี้โดนยาบ้าเช่นเท่ามาเนาะคุยเลยเมาเนี่ยลูกโอ้ตรีโอ้ตรีบ้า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 เฮ้ยตรีโป้ตรีโป้ว่ะดีเว้ยไอ้ดีเว้ยกูดีกันเลยโอ้ตรีวะโอ้ตรีวะไอ้วะไอ้วะเฮ้ยปานเนี่ยรู้อย่างไรเนี่ยนักเส้นเนี่ยไปเลยเข้ามาด่าพี่จ้าเนี่ยน้ำเบื่อแล้วเนาะนี่ชิ้นนี้ก็จะน้ำตีดเบื่อเลยล่ะตีดเบื่อเลยโอเคโอเคโอเคโอ้ยานะโอเคตะเปียวเนี่ยนะเปียวเนี่ยอ่ะรู้อยู่โอเคละยานะโอเคยาโอ้ตรีสินี่บาบีคุยละโอเคยาไฟ3ไฟ3ไฟ3วะไฟ3วะเนาะไทม์บักอ่ะนำมาโมไว้ก่อนไว้สิบาเลยจะรีจูซ่าล่ะไหนบลูชิไหนอ่ะปาขึ้นเลยว้านี่ดูไม่จีรู้ล่ะไทม์หมดซิซิมาจีไม่กล้า3 5บาครับผมโชว์ให้เปลี่ยน3 5บาครับไม่รู้เหมี่ยวไม่ปีนเนี่ยเหมี่ยวไปกุ้งมาอ่ะเอาดิรู้ทุกไปกุ้งดีแต่กุ้งไม่ควรดีแต่ยาวลุกหึไอ้กูคนดีแต่คนดีแต่ยาวล่ะเป็นยังเจ้าเนี่ยตาตาสดแค่ไหนเนี่ยฮะอ๋อลีลาลีลาลีลาสุด3 5 3บา5 3บา5 3บาเนาะไอ้เราอายุนี่ไอ้ไม่เข้ามาเนี่ยตัวสีเนี่ยเฉยมาเดี๋ยวมาชี้กันนี่สิเหรอโหนี่ผมว่าดูแล้วโหคือว่าเตะตุ๊กชี้กันชี้กันแล้วก็ปกเอาหน่อยมันปิ้งเด้อเลยเน็ตเสร็จแล้วตั้งเสร็จแล้วเจ้าหน้าเลย3 3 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 3มูเนี่ยปี่ไว้ยังก้องนี่วางวันตู้ฉีกงดีแต่จะมาฉีกงดีแต่ยังอีก้องนี่เนี่ยเอาลงก็สอดกันแล้วไม่อยากอยู่ทีไรออกแท้ไปคงแท้เลยแหละไม่อยากก็เนี่ยอเนดอ2เต็ง2บางเอาเด้อโอ้สวยเสียเลยเนาะโจดาอุทมหมดแล้วเจ้าเสียเอากระซาเยตะไกลแล้วฮะบลูนี้แหละเนาะปีนเนี่ยก้องน่ะว่าอ่ะอย่ามินุชิมมวยไม่จีเนี่ยงาตอกกี้ปิดต่อมั้ยเนาะดีป่วยเยปีนเนี่ยยังก้องโกเมโกเมยกตาจีรอแหละ73 73เสียเลยตายออกก็อ่ะจ้ะโอ้ดูนี่บามีอ่ะแล้วไม่ดีโพสสารเนี่ยจนมันพัดตัดอ่ะมันนั้นเนี่ยซ่อมไม่กระดาษงารู้ซ่อมไม่กระดาษไอ้ลูกปริศนาจริงๆแล้วไม่ทราบครับมันพัดตัดอยู่กระจายแล้วเนาะอีกบ่ถามพ่อแล้วกูก็ไอ้เนี่ยใส่แบบเนี่ยมีแต่ไม่ผิดต้องไม่ผิดต้องพอมามารู้ว่าญีจาวတော့จนผิดจาวတော့จนพัดลงอ่ะกูบาเมทําแม้นสัวจนไม่ตีเซเว่น73วะเนาะเซมบีลาวูเนี่ยซูโดยบาพี่โดเลยมั้ย37มากูไม่อยู่ๆโทรของอาสาเนี่ยไปเลย37มาเนาะลงเงินเนี่ย10 25แล้วเนี่ยจนเจอชิมโมดีนี่มาตีซะลูกอาสาเนี่ยไปเลยบามาไม่เกี่ยววอลเลย์บอลบอลลงအခုချင်းသမားတွေကိုအပြည့်ရတယ်တချို့ကြတော့လေပေါင်းထုတ်ကျင်တဲ့ကောင်တွေအမျိုးမျိုးပေါ့ဗာဖြစ်တဲ့ညာဖြစ်တဲ့ချင်းသမားတွေရတာကိုမနာလိုဘူးမနာလိုတဲ့တချို့ကောင်တွေကအဲ့လိုထင်ကြတယ်ဟုတ်တယ်ကျွန်တော်ညာကြီးပွဲ73ပါဒါတော့ဒီပွဲကြည့်ရပြည့်ရကောင်းမယ်မဖြစ်လေအောင်ရေထိုင်းနေအခြေခံဘလောက်ပိုင်လဲမြန်မာတွေအခြေခံဘလောက်ပိုင်လဲဆိုတော့ကြည့်ရတာပါနော်
ဆရာကြီးက83ပါနော်ဒီကတော့တပူ20နံတိုင်းပါနော်ဆရာလေးဘယ်နဲ့မစည်းဘူးလားဒီမှာတော့ကြေးပြောလို့ရပြဟိုရန်ကုန်ပြန်ရောက်ွားရဲ့ပွဲကြရတယ်ကြေးမြင်းကလည်းညင်းကိုဆွဲပါတယ်ကြေးနဲ့ကွင်းနဲ့မပြောပါဘူးနော်ဒီမှာ20နံတိုင်း20နံတိုင်းအားလုံးမြင်လာတယ်ဟုတ်တယ်လေအောက်ဒါအောက်ပြင်လေခုံလို့ရတယ်ဘယ်လိုပြောမလဲကျွန်တော်ပြောလို့ပေါ့လူတယောက်မှနောက်ပွဲကကြတော့ခုံလို့မရဘူးအခုကောင်းလိုက်တယ်နော်ဒီမှာလိုက်လာပေါ့ပေါ့ကျောင်းဆရာတို့93ပါတကယ်ကောင်းပါလားဒီမြောက်ကြီးလာတော့ကတော့တင်းတက်မောင်ဘူးပြီးတာဒီစိတ်ရယ်လို့မဟုတ်ဘူးအဲ့လိုသူ့ရဲ့အခြေခံပိုင်တိုင်းမှုရေးစားဖို့ကောင်းလားဘယ်သူမှလည်းမတော့ဘူးဘယ်သူမှလည်းဟိုတော့တာမဟုတ်အဲ့လိုလေမျိုးကြီးကျောင်းဆရာရောအာတီတူတော့ဟုတ်ကဲ့ခင်ဗျဟုတ်တယ်ကျောင်းသားပိုတဲ့နဲ့အာတီတူဆိုလည်းမောင်ဘူးခဏကျောင်းသားပိုတဲ့အာတီတူနဲ့မောင်ဘူးခဏခဏခိုင်းနေဆော့တော့ကြည့်ကောင်းနော်အဲ့ကြတော့ထောက်လောင်းရဘယ်လိုထက်လောင်းရဘယ်လိုပြောရလဲညောင်ရီပေါ်ကြီးကိုရန်ကိုရလည်းသူ့ကိုပြောဟန်တာဘူးလေဟိုကလည်းတော့ပြေးမထက်ပဲနဲ့တော့မရအောင်ပြောပြောပြန်ကိစ္စပါလို့ဒီ49မှာ49မှာ12နာရီ7နာရီလောက်ပါဟုတ်တယ်ဗျ PC ကောင်းတော့ဒါပေမဲ့တယောက်ချင်းတွေ့ရင်ဘက်ကကိုယ်ကောင်းတယ်အကောင်းလို့မသိဘူးဗျဖုန်းထဲကျွန်တော်တို့ကဘာမှမသိဘူးစပွန်ဆာကဘယ်သူမှလည်းမသိဘူးစူးချတဲ့လူတွေနာမည်လည်းမသိဘူးကျွန်တော်တို့ဒီကချင်းခတ်ဖို့နဲ့ချင်းသမားတွေပဲဟုတ်ပါဘူးဟုတ်ပါဘူးဟောင်းတော့ဗျာလိုက်အားကြောင်းဆရာအစီအဘတ်တက်တောင်ပူကောင်းနေပြီကောအောက်ခဲ့ရတာလိုပဲပြရပြီမှားကုန်ပြီကွန်မန့်ပြောလို့ပြပြီအဘတ်တက်တောင်ပူကောင်းနေလိုက်ခြေတန်းချက်လိုက်ဟာအရန်ကောင်းနေလေကွာခြေဝင်ဒီကန်ခြေကုန်ဒီကန်ဆော့ပြီအဆေးကိုအောက်ထိုးအောက်ခဲ့အောက်ထိုးချတာဗောနင်းရတယ်အိုက်တိုင်းခုံခဲ့လို့မရဘူးအဲ့ဒါနဲ့အောက်လေးပဲထည့်ရမှာဟုတ်အဲ့လိုခြေတော်မြောက်လို့မရဘူးဒီလားကိုကြီးနဲ့ခြေတော်မြောက်လို့မရဘူးခြေတော်အောက်ခြေတော်မြောက်လို့မရဘူးနေတော့ဆက်တယ်နေတော့ဆိုးပါဘာကိုဝင်မျိုးကြီးအဲ့ဒါမဟုတ်ပါဘူးပြန်လာမှာမလားမပြန်လာမှာပေါ့နော်ဆရာလေးကထိုင်းနေရတော့သူအချိုးပေးရတယ်ဆရာလေးကခဏတစ်ပတ်တည်းသူ့ကသူ့တော့မနိုင်ဘူးမနိုင်ဘူးလို့ကပ်လို့မနိုင်ဘူးခဏချွတ်ထားတာစာပင်ထိုးဖို့တော့ဗျာသာပြန်ရိုးရိုးထိုးတာအကြောင်းစီကလက်ဖိုးပါခြေပြောင်တဲ့ခြေပြောင်တဲ့ထိုးတာခဏနဲ့ထိုးတာလည်းပူကောင်းတယ်အားကြောင့်အကြောင်းစီကရိုးရိုးထိုးပွဲဆိုရင်ခဏချွတ်ပြီးဆက်လာတယ်ကျွန်တော်ပေါ့ပြင်ရပြီးတော့လိုက်ပေါ်မှာနေပြီးတော့သူတို့နဲ့မယ်ဆက်ပြီးတော့သာချော်ပါဘာချော်တော့အဲ့လိုပြုတ်လိုက်ပါချော်နေကုန်မယ်1 4ပါချော်ပါ1 4ဘိုးလည်းပြောကြည့်နာကျွန်တော်တို့ဆိုရင်ရတာမနည်းဘူးအခုတင်ရကြကြလာရတာလည်းကျွန်တော်တင်းတောင်းတော့ရတယ်ဒါကြွားလို့ရမှုဘုံဘူးတွေဘူးတာမြောက်ဘူးလူပေးဒီလူပေးစုလိုက်ရင်တင်းနေအဲ့တင်းတောင်းရတယ်အခုတကြက်မှမရှိဘူးအခုကြီးလေပေးရတာဘုံဘူးတွေကလည်းကျွန်တော်စင်ပြီးဆိုရင်ဘုံဘွားမှာအဲ့ဒီပြောပြတယ်ဘုံနဲ့မလဲမပြောဘူးဘယ်သူစင်မပြီးလဲချိုးကိုတွေဆိုရင်ဒါလည်းကစားမှစင်မပြီးလဲပြောကျွန်တော်ကအဲ့လောက်ကြီးမပြီးတော့နေနေတယ်ဒီလိုမျိုးအစမပြေတဲ့ကတော့မှမရှိဘူးပြောပါတဲ့အားလုံးတစ်ပြင်းကတော့တို့ချင်းကြီးကူညီပေးနိုင်တယ်ဟုတ်ပါ့မလားအဲသူတို့ဘယ်ရမှလည်းမသိတော့လူချင်းလည်းမတွေ့ဘူးအဲ့လိုမျိုးဟုတ်ပါ့မလားရှိတယ်ငုံလုံးနေတယ်ဘိုးဘောပြေတော့လာမြောက်ကြတယ်ဟာဟုတ်တာပါဗျာပြေပြောအောင်ရေမြောက်ရေပြောကြည့်ရအောင်သူကကောင်းပါဦးဗျာတောင်းပြလိုက်ချင်းချင်းသမားတွေကိုတလူရစ်တာဆက်ပါလေဘလို့လို့အနေထားနဲ့ချင်းသမားတွေကိုတလူရစ်တာဆက်ပါဒီမေးတော့မပြောပြလဲကြာနေไฟ1มาญาติมาเนาะเราซื้อปุ๊กมาเตียว2000อ่ะซื้อเลขโกยอย่าโบยมาป่าเลยงาญีลาจี้ป่ะตะกะมลุ2000เนี่ยออกย่อเลยส่วนอกงาญีโหว่าตะมูลงโหไอ้ไส้มาบ่บ่โหว่าตะนิดๆที่ขอจี้มั้ยเตียว2000ไม่จ่ายเลยส่วนบ่เนาะเอโหลัมเบียใส่นี่เนี่ยก็ไม่เชิญแล้วบ่โหจะซ่าล่ะตะแกโหอึดเนี่ยใส่มาซ่าล่ะလူတွေကမယုံကြဘူးဗျအဲ့ရကြောင်မြန်မာပြည်ကလူတွေကကိုယ်စိတ်နဲ့နေပဲနိုင်နေကြတာကိုယ်စိတ်နဲ့နိုင်ပြီးတော့တခြားလူတွေကိုလည်းကိုယ်စိတ်နဲ့လုပ်မယ်လို့ထင်ကြတာလူတွေကိုယ်စိတ်ကလူတွေဆိုလိုရင်ကဘာလဲဆိုတော့ဘာမှမဟုတ်ဆိုလိုရင်လည်းမရှိဘူးဘာမှမပြောမှပြောနေဟောကောင်းပါလေဘာလို့ဝင်ကြည့်ရလဲအဲကောင်းပါနော်ဘာလို့ဝင်ကြည့်ရလဲချင်းမွေးကြည့်နေမှာချင်းမွေးကြည့်နေတာတမ်းပိတ်ကြည့်15ပါတခြားငါးတမ်းမကြားချင်းတခြားပိတ်နေတာဟာတွေ့နေလူတွေတန်းစီနေရောပဲလက်ညှိုးတော့တွေ့နေလူတွေလက်ညှိုးတော့မနေရမလို့တယောက်မုံဖုံးကားကောင်းပြီးဟာပိတ်ထားတာအဲအားလားလက်ညှိုးတော့ခွေးဖူးရဲ့သူတားရင်တွဲပြီးဟောကြီးလက်ညှိုးတော့တယောက်ငါးတော့ဘောကြီးတို့ခေါ်ဘောကြီးတို့ခေါ်ဘောကြီးတို့ခေါ်တယောက်ငါးတော့ထပ်ပေးပါအဲဘောကြီးဘောကြီးငါးတော့ပဲ
ဟမ်ကျွန်တော်ရောက်ရင်ပြီးစားပါစားပါနေမှာဟိုမှာကိုလည်းရောက်ရတယ်ပြီးကြမှာတကယ်ပါဗျာကိုမင်းကလေပေါ်နေရပါလူရဘယ်ရဆုံးလို့ရကိုမင်းပြောရင်ထိုင်းအင်းကြီးဝယ်တယ်ခြေကညမမှန်ပဲထိုင်းအင်းကြီးဝယ်ပြောတော့ပါသေးလို့ကောင်းတယ်ဗျကျောင်းဆရာတန်းနိုင်ငံကကောင်းတယ်မပြန်သေးဘူးတော့မတော့ဆွဲပြမယ်ဘယ်နှစ်သိန်းနဲ့ဘယ်နှစ်သိန်းပြန်ရကြပြီဟုတ်တယ်ကိုဆိုင်ရင်အနာလေးမကွာတယ်လို့ခါလောက်ပြီးတဲ့ဘောစီတွေကိုလည်းလေးစားလိုက်ပါအချိန်ပေးလုံနိုင်တဲ့ကိုမင်းနဲ့တကွာအားလုံးကိုလည်းလေးစားတယ်ပြောအဲကိုဆိုင်ရင်လေးစားတဲ့နယ်ကိုသူကိုလေးစားပြီးတော့အဖြစ်ပြောတဲ့နယ်သူကိုပြောရရမယ်ဗျကိုဆိုင်တို့ကကွတိလေးစားတဲ့နယ်လူတွေပဲလေးစားတယ်လေတကယ်အဖြစ်ပြောတဲ့နယ်လူတွေကြမပြောတော့တမျိုးပေါ့ကျွန်တော်စိတ်ထဲမှာပါနောက်ကတည်းကကိုဆိုင်တို့ကလူတွေကတော့လူတိုင်းကြည့်တဲ့လူတွေကိုဆိုင်တို့အဖြစ်ပြောတဲ့ရင်လည်းပြောရမှာဥမာဒီလူမားနေတယ်အကူရေးအကူပြောတာတော့မားနေတယ်ဒီလိုဒီလိုမဟုတ်ဘူးဆိုတဲ့ပုံစံမျိုးချီးကျူးတဲ့နယ်လူချီးကျူးတာတော့ကျွန်တော်လည်းလူတိုင်းချီးကျူးလို့ရတယ်လေကိုဆိုင်အားကြောင့်ပြောပါပြောရစီပြောပါသူဆိုင်နေနော်5 1ပါနော်5 1မြောက်နေမှာခဲ့ရမြန်မာဘာလို့ဒီစီမမောဘူးဘယ်တော့မောလဲ6 1 6 1မှာမြောက်ဒီမှာပါနော်แกไอ้ตัวชิโก้สึกวันมาชิโก้อูนเนาะชิโก้สอบได้ชิโก้เดี๋ยวมันมาเออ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 အတွဲမရှိဘူးသူကအတွဲမရှိတော့ခေါ်လာလို့ဒါကြတော့မင်းတို့ခေါ်ခြင်းအခုပွဲရည်လုံးမဲ့ကြားတယ်အဲ့ပွဲကြားရင်အကုန်ဝင်ပြိုင်ရပါနော်ဘယ်သူလုံးလုံးပွဲရည်ကြိုက်တဲ့လူလုံးအဲ့မှာမင်းတို့အိုင်တော်တွေကိုဟုတ်လေကိုခြေခွင်နဲ့ခြေခုံနဲ့ဒီကစိန်လေးလောက်ကြတာဆိုတော့ပြန်ပြီးတော့ခုအိုင်တော်ခုခတ်နေတာခြေခွင်နဲ့ခြေခုံနဲ့ခတ်နေတာ6 1 6 1မှာနော်ဝမ်ကြီးကင်းဝမ်းဝမ်းဆိုတော့ခတ်မှာပဲကြီးကိုမမေးနဲ့ကကျွန်တော်တို့ကြီးဒီချိုင်းနဲ့မြန်မာခတ်တယ်ဆိုမှတော့900တထောင်ကြီးခတ်เสียရတော့အဲ့ဒီမင်းတို့ကြီးမေးတဲ့ကောင်တွေကိုလည်းငါအုံနောက်ကိုမင်းတို့ကောင်တွေဆင်းပွက်ထားဖို့900တထောင်နဲ့ဘယ်သူကလာပြီးတော့ဆင်းခတ်တယ်ဒါလေကြတော့စဉ်းစားတွေးခေါ်တတ်တဲ့တွေးခေါ်ဆိုတော့အဲ့ဒါကြီးကိုပြောရတော့ကျွန်တော်ငါပြောရင်လည်းပြောကြတယ်ပြီးတော့ဟိုကောင်ပိုင်ကြီးဆိုတဲ့ဂျီပိုင်ဆိုတဲ့အကောင်နဲ့ညမနေ့ကဝင်ပြီးတော့သူကောင်းကောင်းမေးတယ်ပထမဆုံးဘယ်လောက်ရလဲမေးတော့ငါကောင်းကောင်းမဖြစ်တော့အောက်ဘက်ကောင်တွေကဘူးမသိဘူးမသိကောင်တွေကဝင်မှန်ညာ7 1ကောင်းမေးရတော့သူကောင်းကောင်း7 1ပါနော်ငါ့ကိုဖောင်းထုတ်ထားတဲ့မန်နေဂျာမင်းတို့ကောင်တွေကဘယ်ကောင်းမှမမကြည့်ဘူးငါဖောင်းထုတ်တဲ့ကကြာပြီးတော့အောက်ဘက်မင်းတို့ကောင်တွေကလာရတယ်ဟုတ်တယ်ပါခင်ဗျာဟင်မင်းအဲ့ဒါ7 1ရှိသွားပြီ17 17မှာကျောင်းစီအမှတ်လိုက်လိုက်ပြန်နော်ကိုကြီးတက်ခလာကိုကြီးခီကောဦးနေသားခီကောဦးနေသားဖောက်ကိုကြီးဆက်ပြလက်ပါခီကောတို့ရှိပြီခီကောတို့เอ๊ะญาณน่ะสมณะเนี่ยยาจ้ะสมณะเนี่ยจะกองแล้วเนี่ยจะตะไปก็ไม่ได้ကောင်းမေးတဲ့ချိန်ကိုကပြန်ပြီးတော့ကိုလိုကလည်းမပြောတော့အဲ့ဒီသူ့အောက်ကကနေကူလာပြီးတော့မြန်ကောင်းကောင်းမေးတာလေးတော့မသိဘူး။အများပြိဿကိုပြိဿတာလားလေးသောင်းနေတဲ့ပြိဿဆိုလေးသောင်းပြန်ဖြစ်တယ်။မင်းတို့ကငါ့ကိုဟောဘကောင်းပါကောင်းထူလိုက်အဲ့လာလာလာရောက်လိုက်အောက်ချလိုက်လာပွဲဆက်ပါလားလာကိုအားတည်းမရှိတဲ့ချက်ပါလားဟုတ်တယ်တောင်းဆရာခရဲတတိလေးသောင်းဒူးဆဲမဒူးဆဲမအမှားလည်းအများကြီးတော့မခွာသေးဘူး台灣人都搞大東東了不搞哪了沒有了嘛是的是的瓜聽的丟了進來給的你啊不聽的瓜聽的丟了沒弄了那個幹啊沒弄沒弄丟了那他就他就沒弄了你都沒回去了哇藍米啊我到了老大也好到要弄的叮咚的嘛叮咚的沒弄都都在瓜撒了Blue 7嘛 Blue 7
ดูล่ะฮะล่ะโอเคไม่ได้ล่ะอยู่ตัวตําแหน่งร้องหน่อยว่ะร้องมาเสียเลยเออ72ว่ะ72ว่ะအဓိကတော့မြောက်ကြီးဘော်ဒီကိုချိန်ချင်တယ်ဆိုမြောက်ကြီးဘော်ဒီလည်းအကုန်ကြအဲ့လိုချိန်ဘက်ကမခံဘူးလေအဲခန္ဓာအဲ့လိုအကုန်ကြခံတယ်ဆိုတော့သူကခါတိုင်းခေါ်လိုက်ရင်တင်း200တောင်းအကုန်ဝင်တယ်အခုကတင်း200တက်ရပါတယ်ဟဲ့27ပါနှစ်ဖက်လုံးကကောင်းနေရမိတ်ဆက်ပြီးတော့ဘာဖြစ်လာလဲဆိုစဉ်းစားမလေးမုံနေတယ်ညာယူပါညာယူပါဟဲ့အာဘုံရေငါတို့ကဘာပြောလို့ရမလဲလို့ဘယ်သူဝင်ဝင်ဘယ်သူမဝင်ဝင်ဒါမလို့ဇာသမားတွေကဆုံးဖြတ်သွားတယ်ဇာသမားတွေပြိတ္တတွေကဆုံးဖြတ်သွားတယ်ဟုတ်ဆဲမှာဟုတ်ဆဲမှာဘုံရေတော့ဘုံရေတော့ဘုံရေလို့ပြောလို့မြောက်သူကဒီစိတ်ဆက်စားနေဘုံရဆက်ဆက်တာလို့အေးလာလာဆက်လာဆက်လာကျွန်တော်တို့ကဒီနေ့ကတည်းကကျွန်တော်တို့ကတော့မပတ်တဲ့ဘူးကျွန်တော်တို့ကလည်းသူတို့တော့မပတ်တဲ့ဘာနဲ့ချလို့မရဘူးလို့ကုန်းမမင်းတို့ကငါ့ကိုတော်တော်လေးကိုစောက်မယ်ဆင်းမှာပြီးငါ့ကိုအားပေးသလိုလည်းငါတို့ပဲဘာနဲ့ချဘာနဲ့ဆင်းမှာပါလို့ပြည့်ခါမသိရင်ငါ့ကိုအားပေးသလိုလို့ねငါ့ကိုတွေးပြအောင်တရောင်းသားပြအောင်လုပ်ရတယ်ပေါ့မယ်နဲ့မချခိုင်းပါနဲ့ငါနားပေးရတယ်မနေ့ကမုံမိုးလေးကိုလက်ထဲမှာကြာကြာလေးကန်ပြရတယ်ဘယ်ဘယ်မှာမဆက်ဘူး။ဥပြောင်းကကလာကလူတွေမိုးလင်းနေရ6နာရီကတယောက်ပြီးတယောက်လာဆက်။တော်ပြီ။ဒါကကြီးနဲ့လက်ဆုံးတော့မင်းနဲ့ဘယ်သူမှမကတ်တော့ဘူး။မင်းတို့ကရှိနေပါဘူး။အားလုံးပါ။ဟုတ်ပါဘူး။ဆက်လို့ရှုံးပါဘူး။ဒီရလေးရှုံးပါဘူး။နောက်တစ်ဘွဲကခုံလို့မရဘူး။အောက်ကပဲ။နုံးနေခလောက်ကြွရနဲ့ဖမ်းမှာဒီစားဘွဲအောက်ကပဲခံရမှာနော်။အောက်ကပဲနောက်ဘွဲခြေတော့ကြွရနေတယ်။ခလောက်ကြွရတော့မရဘူး။ရိုးရိုးပဲ။ကျွေးလိုက်။เออบาละคัดเจนไม่ใช่ชื่ออะไรบอยโอเคโอเคเออโอเคโอเคทําจ้าพูดดีๆโอเควาดิครับโอเคมากูอ่ะที่มาแล้วคือเนาะมาย่องเลยเนาะมาที่ตรงเราอนาหม่องนี่ลูกขอจ้ะเมนูกองนี่อ่ะดีแล้วกองน้ําเลยป่ะเอาลงไปแล้วถ้าตะปวย